အားလုံးပဲမင်္ဂလာပါအခုသင်ခန်းစာလေးမှာတော့ Geoserver ကိုဘယ်လိုမျိုး download ရရုံနဲ့ install လုပ်မလဲဆိုတာလေးလေ့လာမှာဖြစ်ပါတယ်ပထမဆုံး download Geoserver ဆိုပြီးရှာလိုက်ပါမယ်ပထမဆုံးကြားလာတယ်ကျွန်တော်ဒီ website ကလေးကိုသွားလိုက်ပါမယ်geoserver.org ပေါ့နော် download ဆိုတဲ့ဒီ website ကလေးပေါ့နော်ဒီ link ကိုသွားလိုက်မယ်အဲ့တော့ပထမဆုံးကျွန်တော်တို့ကဒီ documentation ကိုဖတ်ကြည့်ပါမယ်ဒီမှာ user manual တွေရှိပါတယ်ဒီထဲမှာ stable ပေါ့နော် stable ကိုတစ်ချက်ဖွင့်ကြည့်မယ်ဒီမှာသူက user manual ထဲမှာ Geoserver introduction ပါမယ် installation ပါမယ်ပေါ့နော်စသဖြင့်ဒီမှာသူနဲ့ပတ်သက်တဲ့အကြောင်းအရာတွေအစဉ်လိုက်ကျွန်တော်တို့ဝင်ရောက်လေ့လာလို့ရတယ်အဲ့တော့အခုဒီကတော့ installation လေးကိုတစ်ချက်ဖွင့်ကြည့်လိုက်ပါမယ်installation မှာကကိုယ်က platform ပေါ်မှာအသုံးပြုမှလည်းမူတည်ပြီးတော့ရွေးချယ်စရာတွေရှိပါတယ်အခုကတော့နမူနာအနေနဲ့ Windows OS ကိုအသုံးပြုပြီးတော့ install လုပ်ရမှာဖြစ်တဲ့အတွက် Windows installer ကိုပဲဖွင့်ကြည့်လိုက်ပါမယ်ဒီမှာကျွန်တော်တို့ဒီ Windows installer ကိုအသုံးပြုပြီးတော့เนาะဒီမှာစက်ထဲကိုကျွန်တော်တို့ Geoserver ကိုဘယ်လိုမျိုးထည့်သွင်းရမလဲဆိုတာကိုအစဉ်ရှင်းပြပေးထားတာတွေ့မှာဖြစ်ပါတယ်Geoserver ကိုသုံးဖို့ကျွန်တော်ဘာလုပ်မလဲဆိုတော့ကွန်ပျူတာထဲမှာ Java ထည့်သွင်းထားပြီးဖြစ်ကြမှာပဲဒီအတွက် Java မရှိသေးဘူးဆိုရင် Java ကိုထည့်သွင်းရပါမယ်အဲ့ဒီအတွက်ကျွန်တော်ဒီမှာ Java download ဆိုတဲ့ဒီ website ကိုသွားပါမယ်ဒီ website မှာကျွန်တော်တို့သူက Java 8 or Java 11ပေါ့နော်အဲ့တော့အခုကကျွန်တော်ဒီ Java 8ဖြစ်ဖြစ်11ဖြစ်ပေါ့နော်ကွန်ပျူတာထဲမှာထည့်ဖို့လိုအပ်ပါတယ်အဲ့တော့အရင်ဆုံးကကျွန်တော်ဒီမှာရှာကြည့်လိုက်မယ်ဒီမှာ Java 8ရှိပြီပေါ့နော် Java 8ကိုကျွန်တော်ထည့်လိုက်မယ် OS ဒီ Windows ဖြစ်တဲ့ Windows ကိုရွေးလိုက်မယ်ပေါ့နော်အဲ့တော့ဒီမှာ Windows ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ဒီ product မှာကကွန်ပျူတာရဲ့64 bit ဆိုရင်64 bit installer ပေါ့နော်32ဆို32ပေါ့ကိုကကျွန်တော်64 bit ဖြစ်တဲ့အတွက်64 installer ကိုဒီအောက်က download ဆိုတဲ့ဒီ link လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ download လုပ်လိုက်ပါမယ်Oracle account မရှိသေးတဲ့လူတွေကကျွန်တော်တို့ account ရင်ဖွင့်ပြီးတော့မှ download လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ Google Chrome ကိုသုံးမယ်ဆိုရင် download ကိုကျွန်တော်ဒီဘက်တောင်းပါပေါ့နော်စက်ကလေး30ရှိတယ်control keyboard က control G ကိုနှိပ်ပြီး download ကိုကြည့်နေရပါတယ်ဒီဘက်မှာဆိုရင်ကျွန်တော် download လုပ်နေတာကိုပြမှာဖြစ်ပါတယ်ဒီဟာကို download လုပ်နေတဲ့အချိန်မှာကျွန်တော်တို့တခါတည်း Geoserver ကို download လုပ်ထားပါမယ်အဲ့တော့ download ကိုပြန်သွားပါမယ်ဒီမှာကကျွန်တော်တို့က stable ပေါ့နော်အခုလက်ရှိ version Geoserver เนาะ 2.21 ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်package မှာကကျွန်တော်တို့ကဒီ Windows installer ပေါ့နော်ဒီကနေပြီးတော့ဒီ installer for Windows platform ပေါ့နော်ဒီကနေပြီးတော့ download လုပ်အောင်ဖြစ်ပါတယ်အဲ့တော့ Windows installer လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒီမှာဆိုရင် Java ကကျွန်တော်တို့ download ပြည့်တော့မှာဖြစ်ပါတယ်ဒီ link ကိုရောက်သွားမယ်ကျွန်တော်တို့က Geoserver ကိုစပြီးတော့ download လုပ်လို့ရပြီဖြစ်ပါတယ်ခဏလေးစောင့်ပါမယ်ဒါဆိုရင်အခု Geoserver ကိုဒီဘက်အောက်တောင်လေးမှာ download လုပ်နေပြီဆိုတာကိုပြသပေးနေပြီဖြစ်ပါတယ်တကယ်တော့ဒီ website ကဒီ web page ကမတက်ဘူးဆိုရင်ကျွန်တော်တို့ VPN တစ်ခုခုနဲ့ browser မှာခံပြီးတော့ဖွင့်ပေးဖို့လိုအပ်ပါတယ်download လုပ်ပြီးမပြီးကိုကျွန်တော်တို့က Google Chrome ကိုသုံးတယ်ဆိုရင်ဒီကနေပြီးတော့ download ကိုဝင်ပြီးတော့တစ်ချက်ကြည့်လိုက်ရပါတယ်ဒါဆိုရင်အခု Java က download လုပ်ပြီးသွားပြီအခု Geoserver ကကျွန်တော်တို့ download လုပ်နေတော့ဖြစ်ပါတယ်download လုပ်ထားတာပဲ folder ထဲမှာတင်ထားတဲ့သိချင်ရင် show ရင် folder လေးကိုတစ်ချက်နှိပ်လိုက်ရပါပြီအားလုံး download လုပ်ပြီးသွားပြီဆိုရင်ပထမဆုံးအဆင့် Java ကိုကျွန်တော် right click နှိပ်ပြီးတော့ install လုပ်လိုက်ပါမယ်
ကျွန်တော်တို့က paper install လုပ်မှာဆို C program file နဲ့ Java ဆိုတဲ့ folder ထဲမှာ JDK 1.8.0 ပေါ့နော်အဲ့တော့ဒီ version လေးကိုမှတ်ထားမှာဖြစ်ပါတယ်ပြီးရင် next လုပ်လိုက်ဟုတ်အဲ့ဒါဆိုကျွန်တော်တို့က install လုပ်ထားတဲ့ folder လေးမှတ်ထားပြီးရင် next သွားလိုက်ပါမယ်successfully install ဆိုရင်ကျွန်တော်ဒါလေးကို close လုပ်လိုက်ပါမယ်အဲ့တော့နောက်တစ်ခုကျွန်တော်တို့ Geoserver ပေါ့နော် Geoserver ကိုစပြီးတော့ install စပြီးလုပ်ပါမယ်အဲ့တော့ Geoserver က Java နဲ့ရေးထားလို့ကျွန်တော်တို့ကဒီ Java ကိုအရင်ထည့်သွင်းရခြင်းဖြစ်ပါတယ်အခု Java ကိုထည့်သွင်းပြီးသွားတဲ့အခါမှာ Geoserver ကို install လုပ်ပါမယ်ဆိုတော့ next ကိုဆက်သွားပါမယ်ဒီမှာကကျွန်တော်တို့ခုနကတော့ download လုပ်ထားတဲ့ Java 8ပေါ့နော်ဒါလေးကိုကျွန်တော်ပြန်ပြီးတော့ browse လုပ်ပြီးတော့ folder လေးရွေးပေးမှာဖြစ်ပါတယ်အဲ့တော့ C ထဲကဒီ program file ထဲမှာJava ဆိုတာရှိပါတယ်အဲ့တော့ဒါအခုကျွန်တော်နောက်ဆုံးထည့်ခဲ့တဲ့ folder ပေါ့နော် JDK install လုပ်ထားတဲ့ဟာပေါ့ဒါလေးကိုကျွန်တော် folder လေး select လုပ်ပြီးတော့ OK လိုက်တော့ဒါမှန်သွားပြီဆိုရင်ကျွန်တော်စပြီး next set လုပ်လိုက်မယ်ပြီးရင်သူ့ရဲ့ Geoserver ကကျွန်တော် C program file ထဲမှာပဲ Geoserver ဆိုတဲ့ folder နဲ့ရှိမှာပေါ့နော်အဲ့တော့ next next ပဲဆက်သွားပါမယ်ပြီးရင်ကျွန်တော်တို့ next မယ်အဲ့ဒီမှာ username က admin နဲ့ password က Geoserver ပေါ့နော်ဒါလေးကိုတစ်ချက်မှတ်ထားပေးပါပြီး next ဆက်သွားပါမယ်ဒါက port ကတော့ 8080ပေါ့နော်ပြီး nextဒီမှာက install as a service recommend ပေးထားတဲ့ဟာပဲရွေးပြီးတော့ next လုပ်လိုက်ပါမယ်ပြီးသွားပြီဆိုရင်ကျွန်တော် finish လုပ်လိုက်မယ်ပြီးသွားပြီဆိုရင် browser ကိုပြန်ပြီးတော့သွားပါမယ်အဲ့တော့ဒီမှာကျွန်တော်တို့ဒီ Windows installer ခုနက installation guide မှာဒီအဆင့်ဒီပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒါလေးကို copy ကူးလိုက်ပါပေါ့နော်အမှန်တော့ဒါလေးကိုရိုက်ထည့်လိုက်ရင်ရပါတယ်အဲ့တော့ဒီမှာ tab ကိုခေါ်ပြီးတော့ဒီမှာ paste ချလိုက်ပါပေါ့နော်ပြီးရင် enter ခေါက်လိုက်အဲ့ဆိုရင်ကျွန်တော်တို့ကဒီစာမျက်နှာကိုရောက်သွားမယ်ပြီးရင် login ဝင်လိုက်မယ်username မှာကခုနကတော့ admin ပေါ့နော်သူ့ရဲ့အတိုင်းပဲ default password ရိုက်ထည့်လိုက်ပါနော်ပြီးရင် password က Geoserver ပေါ့နော်ဒါရိုက်ထည့်လိုက်ပြီးကျွန်တော်တို့ login လုပ်လိုက်ရင်ရပါပြီဒီစီးရောက်ပြီဆိုရင်ဒါ Geoserver ကိုအောင်မြင်တဲ့ install လုပ်ပြီးသွားပြီဖြစ်ပါတယ်